Juve Traugri. ဒါမှမဟုတ်ကရာဒန်ကရာကရာဒန်အာဒတ်တမ်တောင်ဘရီထောက်ပူပြုဖွဲ့တောင်နီကေအိတ်ကဦးစီပီဖွင့်လက်ခဲ့တဲ့တောင်နော်ဂရမီကျောင်းစင်ပွဲကိုပြီးခဲ့တဲ့အောက်တိုဘာလ25ရက်နေ့ကတောင်ပြည်နယ်တမဟာနစ်စစ်ဒေသနမ်ဆန်မြို့နယ်လွတ်မြောက်နေမည်တနေရာမှာကျင်းပပြုလုပ်ပြီးစီးခဲ့ပါတယ်။ တောင်ဘရီအကယ်ဒမီကျောင်းကို2029ခုနှစ်ဇန်နဝါရီလမှာစတင်ဖွင့်လှစ်ခဲ့ပြီးတင်းနန်းကာလ17လကြာမြင့်ခဲ့ပါတယ်။တင်းနန်းကာလ17လအတွင်းဆမက်စတာ3ခုခွဲတင်ကြားခဲ့ပြီးတော့ဆမက်စတာတစ်ခုမှာ6လကြာမြင့်ခဲ့ပါတယ်။တောင်လောအကယ်ဒမီကျောင်းကိုကျောင်းသူ19ဦးကျောင်းသား14ဦးစုစုပေါင်း32ဦးတက်ရောက်အောင်မြင်ခဲ့ကြပါတယ်။ အဲ့ဒီကျောင်းစင်ပွဲခန်းနာကိုပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦးဖီအက်ဆက်ဖ်တီအန်အေထိပ်ပိုင်းကောင်းဆောင်များဖြစ်ကြတယ်။ထွေထွေသွင်းရေးမှုပုံမှုချုပ်တာပုံးကျော်၊တွဲဖက်သွင်းရေးမှုတေပုံမှုကြီးတောင်တမောင်းနဲ့ဌာနဆိုင်ရာရာရှိရာခံများ၊ကျောင်းတရိုက်တာမိုင်းမျိုးအောင်၊ကျောင်းပုတ်အဖွဲ့ဝင်များ၊ကျောင်းသူကျောင်းသားများနဲ့ကျောင်းသားမိဘများ၊ဒေသခံပြည်သူလူထု ခန်းနာမှာဖီအက်ဆက်ဖ်တီအန်အေထွေထွေသွင်းရေးမှုပုံမှုချုပ်တာပုံးကျော်အုပ်ချုပ်ရေးဌာနမှပုံမှုကြီးတာကူကြားနဲ့ကျောင်းတရိုက်တာတို့ကအဖွင့်မှာစကားပြောကြားခဲ့ပြီးတော့တောင်ဘရီအကယ်ဒမီကျောင်းမှာတက်ရောက်အောင်မြင်ခဲ့ကြတဲ့ကျောင်းသူကျောင်းသားတွေကိုဥပဒေဒီပလိုမာပွဲဒီပလိုမာအင်လောကိုပေးအပ်ချင်းမြင့်ခဲ့ပြီးထူးချွန်ကျောင်းသူကျောင်းသားတွေကိုဆုမြပေးအပ်ချင်းမြင့်ခဲ့တာပဲဖြစ်ပါတ
ပြီးတော့ဒီကျောင်းကိုဖွင့်လှစ်ခဲ့တာပဲဖြစ်ပါတယ်။ အဲ့ဒီကြောင့်မှာဥပဒေပိုင်းဆိုင်ရာပါရာရဲ့များနိုင်ငံရေးပိုင်းဆိုင်ရာပါရာရဲ့များလူခွင့်ရေးဆိုင်ရာပါရာရဲ့များပုဂ္ဂိုလ်တူချင်းရဲ့အရေးအသွေးမြင့်တင်ခြင်းဆိုင်ရာပါရာရဲ့နဲ့တောင်းယုံသုံးစာအင်္ဂလိပ်ဖို့စကေးနဲ့ကွန်ပျူတာပါရာရဲ့များကိုတင်ကြားပို့ချခဲ့ပါတယ်။တက္ကသိုလ်ဝင်တန်းအောင်မြင်ပြီးတဲ့အသက်17နှစ်မှ25နှစ်အတွင်းရှိသူများနဲ့ကျောင်းရဲ့စည်းကမ်းများကိုလိုက်နာနို